အလုံးမင်္ဂလာပါရှင်ဒီနေ့မှာတော့လက်စွန်းလို့ခေါ်တဲ့ငှ၆တမျိုးကိုဆက်ဆမ်းမယ်ပေါ့နော်ဒါကတော့ရေစိပြီးတော့ရေခဏလေးစိမ်ထားတာပေါ့နော်အရင်ဥဆုံးငှ၆ဆက်မယ်ဆိုလို့ရှိရင်စီတက်မယ်စီတက်မယ်ဆိုလို့ရှိရင်ကြက်သွန်နီရောအရင်တက်မယ်ပေါ့နော်ကြက်သွန်နီရောအရင်ဥဆုံးစီတက်ပြီးပြီဆိုလို့ရှိရင်တော့ဂျင်းရဲ့ကြက်သွန်ဖြူလေးရဲ့ကိုထင်မဲ့ပုံမွှေးအောင်လို့ပေါ့နော်ဒါလေးတွေကိုရွှေဝါရောင်တန်းအောင်အတီကြော်မယ်ပေါ့ အဲအအရောင်အတွက်ဆိုရင်သနင်မုတ်ထည့်မယ်ပြီးတဲ့အခါကျရင်ကြော်မယ်ကျက်တော်ညီလေးတွေကဒီလိုမျိုးချူဝအောင်သန်းလာပြီးဆိုတဲ့အခါကျတော့မှခရမ်းချဉ်သီးတစ်လုံးထည့်လိုက်တယ်အနည်းငယ်များစားချင်တော့ဒီငှ၆နောက်နဲ့ချိန်ပြီးတော့ထည့်ပေါ့เนาะပြီးတဲ့အခါကျတော့ခရမ်းချဉ်သီးပါတဲ့အတွင်းငပိလေးပါနည်းနည်းထည့်ထည့်စိတ်တ်မယ်ပေါ့เนาะခရမ်းချဉ်သီးတွေဒီလိုမျိုးမကြည့်တကြည့်ဖြစ်ပြီးဆိုတဲ့အခါကျတော့မှငရုတ်သီးခြောက်ထည့်မယ်ပေါ့เนาะငရုတ်သီးခြောက်ထောင်းထားတဲ့ဟာပေါ့ ပြီးတဲ့အခါကျရင်စားထည့်မယ်အချိုမုတ်ထည့်မယ်ဒီငါချားကကြတော့ဒီအချိုချောက်ဆိုတော့လေစားရထည့်ရတယ်လိုအပ်တာတွေထည့်ရပေါ့နော်စားအချိုမုတ်ထည့်ပြီးတော့ခရင်ဂျီတင်းတွေဒီလိုမျိုးလိမ့်မလိမ့်တလိမ့်အနေထားလေးရောက်ပြီးဆိုတဲ့အခါကျတော့မှငချောက်လေးကိုထည့်ပြီးတော့လုံးလိုက်မယ်ပေါ့လုံးပြီးလို့ချင်းရင်ဒီငချောက်အရသာလေးဝင်သွားပြီးဆိုတဲ့အခါကျတော့မှရေတရီလောက်ထည့်ပြီးတော့နေဆက်လိုက်မယ်ပေါ့နော်ငချောက်လေးတွေနူးပြီးတော့စားကောင်းအောင်အတွင်းနဲ့အဲပြီးပြီဆိုရင် တို့ join လောင်းထားတော့မပေါ်တော့ဒါဆိုရင်ရည်ထည့်လိုက်ပါပြီရည်ထည့်လိုက်ပြီဆိုပြီးတော့ဒီရည်လေးတွေခန်းသွားပြီဆိုတော့အခါကြတော့မှစပြန်လာမယ်ပေါ့နော်အဲအခုလိုမျိုးစပြန်လာတဲ့အနေဓာရောက်ပြီဆိုတော့အခါကြလို့ရှိရင်မဆလာလေးအွန်လိုက်မယ်ပေါ့နော်ဒီနေရာမှာနည်းနည်းလေးထည့်လိုက်ရကိုကြိုက်တာကိုထည့်ပေါ့နော်အဲပြီဆိုရင်တော့ဒါငှောက်ခယန်းရှင်ဒီစပြန်ရှက်တစ်ခွက်ရပါပြီပေါ့နော်ဟိုဆန်နီးလေးကလည်းအရန်တွေကူပြီးရွှေရှင်လည်းလက်ချက်စာကြည့်ကြပါနော်